အဲဤကန်တူလောင်ယုံများထည့်သွင်းထားပြီးလက်လီလက်ကားစည်းစံကမ်းပေါင်းထောင်းတရာပါဝင်လာမိတညင်းကုန်းတတိဝလံလက်ကားစည်းကိုအမှတ်တကိုယခုနှစ်အောက်တိုဘာလတရက်နေ့မှာဖွင့်လှစ်သွားမိဖြစ်ကြောင်းတညင်းကုန်းစည်းအားစီမံခန့်ခွဲသူ Myanmar Agro Exchange အမြန်နေ့သဆိုင်သောကုမ္ပဏီလီမိတက်MAEH ထံမှတရှိရပါတယ်ကျွန်တော်တို့ဒီဆယ်လာပိုက်တရက်နေ့မှာစတင်ဖွင့်ပြမဲ့တတိလက်ကားစည်းရုံအတော့ဆိုင်ကမ်းပေါင်းကျွန်တော်ထောင်းတရာလောက်ရှိပါတယ်လက်ကားရောလက်လီရောပြီးတော့နောက်ခုကတော့တတိစုံရောယာဒီဘော်တီးနံရော ကျွန်တော်ဒီမှာအစုံလေးလာပြီးတော့ဖွင့်ဖို့လည်းကျွန်တော်စီစဉ်ထားပါတယ်တညင်းကုန်းစည်းကြီးရဲ့စီမံခန့်ခွဲပထမအဆင့်မှာဈေးရုံကြီးလေးရုံကိုတိစောက်ကဖွင့်လှစ်လက်ပတ်ခဲ့ပေမဲ့ဈေးရုံအမှတ်1ဖြစ်တဲ့တတိဝလံလက်ကားဈေးရုံကြီးကိုတော့လာမယ့်အောက်တိုဘာလတရက်နေ့ကြာမှဈေးဆိုင်ခန်းအပြည့်စုံဖြင့်ဖွင့်လှစ်ရောင်းချသွားမှာဖြစ်တယ်လို့တညင်းကုန်းစည်းကြီးရဲ့တာဝန်ရှိသူတဦးကယ
ဈေးရုံတက်သေးကိုဈေးရုံတက်သူ့ရဲ့မူရင်းရောင်းကုန်ဖြစ်တဲ့တည်တည်လက်ကဈေးရုံကိုပြောင်းရွှေ့ဖို့အတွက်စတင်ပြီးတော့လှုပ်ဆောင်တာပေါ့နော်အဲ့လိုလှုပ်ဆောင်တဲ့အချိန်မှာတို့နဲ့အတူကျွန်တော်တို့ဆွေးနွေးတယ်တို့နဲ့အတူအစည်းအဝေးတွေခေါ်တယ်ခေါ်ပြီးဆိုတော့ကျွန်တော်တို့နေမဖြစ်မနေဈေးရုံနှစ်ထဲမှာရောင်းတဲ့အဲစိုက်ငန်းပေါင်း290ကိုဈေးရုံတက်သေးမှာတရက်10လ2023ခုနှစ်မှာစတင်ပြီးတော့အကုန်လုံးမဖြစ်မနေပြောင်းရွှေ့ဖွင့်ရမယ်ဆိုပြီးတော့ကျွန်တော်တို့ကအစည်းအဝေးမှာညှိနှိုင်းပြီးတော့ဆုံးဖြတ်လိုက်တယ်ဆိုပြတော့ဈေးတဲ့တွေအားလုံးလည်းအကုန်လိုက်နာပါတယ်လဲလဲလက်ခင်ငကြပါတယ်ဈေးဆိုင်ခင်များရဲ့အကျယ်ဝန်းတွေကတော့9ဘီ12ဘီဆိုင်ခင်နဲ့9ဘီ13ဘီဆိုင်ခင်များဆိုပြီးသတ်မှတ်ထားတာဆိုင်ခင်ငှားရန်ကဈေးနှုန်းတွေကတော့နေရာပေါ်မူတည်ပြီးအနည်းငယ်ကွာခြားချက်ရှိတယ်လို့သိရှိရပါတယ်ယခုချိန်မှာဈေးရုံအမှတ်1မှာဖွင့်လှစ်ရောင်းချဖို့စည်ရင်းသွင်းထားသူတတိဝလံရောင်းဝယ်ရေးဆိုင်ခင်များဟာယာကိုင်းနှုန်းပြည့်ပြည့်မီသွားပြီဖြစ်ကထိုဆိုင်ငန်းများအနက်တတိမင်္ဂလာဈေးမှတတိတိုင်များနဲ့အယောင်းဆိုင်များလည်းပါဝင်နေတယ်လို့သိရှိရပါတယ်။ညာတို့ဒီတတိတိုင်အပြင်တတိမင်္ဂလာဈေးကကုန်တယ်တွေပွဲစားတွေတော့ပါမယ်။အပြင်ကရှောက်လွာအတွက်ရှောက်ထားတဲ့ဒီလူတွေလည်းအကုန်ပါမယ်ဆိုတော့ညာတို့အတွက်ကတော့တရား 100% ညာကြီးအဆင်ပြေတယ်ကို။ဒီညာတို့အတွက်လည်းအဆင်ပြေတယ်။ဝယ်တဲ့ဝယ်အပြင်ကဝယ်တဲ့ဖောက်တဲ့တွေအတွက်လည်းအဆင်ပြေတယ်။ရင်တော့ဆိုညာတို့ကြီးပဲဆိုလို့ရှင်တော့ဒါပြောမယ်ဆိုရင်ခဏယုံရှင်းုံပဲရှိရတဲ့သူတို့လိုချင်တဲ့ပစ္စည်းစွာလည်းဒီမှာပြည့်စုံမရဘူးဖိုးဘက်ကိုပြောင်းသွားလို့ရှိရင်တေးမင်္ဂါဈေးကကုန်တယ်ပွဲစားရည်လည်းလာမယ်အပြင်ကသမားရည်လည်းလာမယ်ဆိုတော့ညရဲ့အထင်ကတော့ဒီထက်အများကြီးကောင်းမွန်တာလွန်တဲ့ရလက်ကိုရမယ်လို့ပဲညကတော့ထင်တယ်အဲ့အတွက်ညဘက်က 100% တော့ဝမ်းသာတယ်စိုက်တယ်လက်ခံတယ်ယုံနှစ်တရရင်တော့ဒီအခုဆယ်လာမတည့်နေဆိုရင်ကျွန်တော်ယုံတက်ကိုပြောင်းအောင်မှာပြောင်းအောင်မှာဆိုတော့အခုယုံတက်ရလည်းဒီဆိုင်ငန်းပေါင်းထောင်ကျော်ကအကုန်လုံးကပြည့်နေပြီပြည့်နေပြီဆိုတော့အူတင်းမလာစီရလူတွေလည်းလာတယ်ဆိုတော့အသီးလိုင်းတစ်လိုင်းကအသီးဝယ်မဲ့လူဆိုရင်ဒီဘက်မှဝယ်လို့မရတော့ဘူးဒီဘက်ကကုန်စည်လိုင်းတက်တက်ဖြစ်သွားပြီဟိုးရုံတက်တက်မှာအသီးဆိုရင်တော့အဲ့ဘက်ပဲလာတော့မှာဒါပေမဲ့အသီးမလာစီရလူတွေဝင်လာတဲ့ခါကျတော့ရုံကပိုစီသွားတာပေါ့ဒါအပြင်မကြခင်ဖွင့်လွှတ်တော့မဲ့တည်တည်ဝလံလက်ကားဈေးကိုအမှတ်1မှဈေးအောင်ချသူများဟာမိမိတို့တည်တည်ကုန်စည်များကိုအေးခန်းအတွင်းမှာတူလောင်ထားရှိနိုင်အောင်လဲအေးခန်းတူလောင်ယုံနှစ်ခုကိုထည့်သွင်းတိဆောက်ပေးထားတယ်လို့သိရှိရပါတယ်။အဲ့ဒီမှာကျွန်တော်တို့ကဘာလို့အေးခန်းဆောက်ရလဲလို့မေးရင်ကိုယ့်ရဲ့ဈေးတယ်တွေဒီကိုယ့်ဈေးဝင်းနဲ့ထွက်ဆရာမလိုဘူး။ကိုယ့်ရဲ့ဈေးဝင်းထဲမှာပဲကိုယ့်ရဲ့ဈေးယုံထဲမှာပဲနော်ကိုယ့်ရဲ့ပစ္စည်းကိုစိုက်တဲ့လောက်ကျွန်တော်ထည့်လို့ရပါတယ်။အဲ့ဒီအေးခန်းထဲမှာအဲ့လိုထည့်ချင်းအကျိုးကျေးဇူးကြောင့်နံပါတ်1နေနဲ့တို့တွေနဲ့ဒီအချိန်ကိုတတ်တာသွားမှာ။အချိန်ကိုတတ်တာပါမယ်လေဘာကတွေတတ်တာသွားမယ်ခုနကားစိတ်တွေတတ်တာသွားမယ်နောက်ခုကကျွန်တော်တို့အေးကန်းတစ်ခုနဲ့စိုင်နဲ့ဈေးတစ်ခုနဲ့ကူးတဲ့ချာမှာအပြင်ကအပူချိန်လို့ခေါ်တဲ့ temperature ကြောင့်ပစ္စည်းဆုံးရှုံးမှုလည်းတတ်တာသွားမယ်အဲနောက်ဆုံးတစ်ချက်ကတော့တို့အနေနဲ့ဂိုဒေါင်သဘောမျိုးကျွန်တော်တို့အနေနဲ့နော် warehouse သဘောမျိုးကျွန်တော်တို့အေးကန်းထဲမှာထည့်ထားတဲ့အကြောင်းတို့အနေနဲ့ပို့ပြီးတော့လေတို့ရဲ့ပစ္စည်းတွေလည်းဒီထက်မကပို့ပြီးတော့တိုးတောင်းနိုင်မယ်လို့လည်းကျွန်တော်ရည်ရွယ်ချက်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ဒီတည်တည်လက်ကားဈေးရုံထဲမှာတည်တည်ဈေးရုံတွေလည်းပြည့်မီသွားပြီအေးကန်းလည်းရှိတဲ့အတွက်ကြောင့်မို့ကျွန်တော်တို့ဒီဈေးရုံကြီးရမဖြစ်မနေစီကားလာမယ်လို့ကျွန်တော်နေနဲ့မျှော်မှန်းထားပါတယ်ရန်ကုန်တိုင်းဒေသကြီးအင်းစင်မြို့နယ်ရွှေပြည်သားတရားလက်နဲ့ပလဲလန်းစုံမှာတည်ရှိတဲ့ဒဏ်ငင်းကုန်းလက်ကားဈေးကြီးကိုမြန်မာ Agro Exchange အမြန်လေးသက်ဆိုင်သောကုမ္ပဏီ Limited MAES ကဒီဆောင်ရည်နဲ့စီမံခန့်ခွဲမှုအပိုင်းများကိုတာဝန်ယူဆောင်ရွက်နေတာဖြစ်ပြီး MAES Limited ဟာမြန်မာနိုင်ငံငွေကြေးအရင်းနှီးဈေးကွက်တစ်ခုဖြစ်တဲ့ရန်ကုန် Stock Exchange ရဲ့စည်ရင်းဝင်ကုမ္ပဏီတစ်ခုလည်းဖြစ်ပါတယ်ခင်ဗျာ